မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာသတင်းစာဂျာနယ်တွေကနေပြီးတော့ကျွန်တော်တို့လက်လှမ်းပြီးတော့ထုံထုတ်ဖတ်ကြားပေးနေတဲ့အစီအစဉ်ဒုတိယပိုင်းဖြစ်ပါတယ်ဟုတ်ကဲ့ပါဒုတိယပိုင်းမှာလည်းကြန့်ရှိနေတဲ့သတင်းစာဂျာနယ်မျက်နှာဖုံးပေါ်ကသတင်းကောင်းစီးတွေကိုဖတ်ကြားတင်ဆက်ပေးဖို့မှာဖြစ်ပါတယ်ဟုတ်ကဲ့ပါမျက်စိမပေါ်ပြန်နော်ဟုတ်ကဲ့လွတ်တော်ပြဋ္ဌာန်းသည့်ဥပဒေ၈ခုဖွဲ့စည်းပုံနဲ့မညီဟုသမ္မတယူဆဆိုတော့ဟုတ်ကဲ့အမျိုးလေးတွေပေါ်စလုံးအကြီးနဲ့ရေးထားပါတယ်ကျ7 day မှာဆိုလို့ရှိရင်လည်းဟုတ်ကဲ့လုပ်ငန်းမကျွမ်းကျင်ရင်2015နောက်ပိုင်းအလုပ်ပြုတ်ရင်နီးစံဆိုတော့ကျွန်တော်တို့ဒီမှာလဲကျွန်တော်တို့စံတော်ချိန်ပေါ့လေစံတော်ချိန်မှာကတော့ကျွန်တော်တို့အပြစ်ခတ်ရစေးဆိုဒီမှာလက်နဲ့ချမ်းရမဟုတ်ဘူးတိုင်းသားခေါင်းဆောင်လို့ဆိုဟုတ်ကဲ့ဒါပေမဲ့ဒီဘက်မှာတော့ကျွန်တော်တို့ပုံနဲ့ပေါ့ကျွန်တော်တို့ပုံတော်နဲ့တကွာပြထားတာတော့ငကယုံစင်းနုတော်မျက်လွာတော်ပွင့်ချင်းပိတ်ချင်းတဲ့ရင်ကြောင့်ဖူးမြော်သူများစီကာဆိုတော့ကျွန်တော်တောင်းကြပါမြို့နယ်စနစ်ရက်ခွဲမိကတိလမ်းရှိနေတိန်တိန်၌နဂါကုကောင်အုံမိုးထားသည့်အသွင်ထူးဆန်းသည့်နဂယုံစင်းတော်တဆူမျက်လာတော်ပွင့်ချင်းပိတ်ချင်းလှုပ်ရှားမှုများရှိသည့်ဆိုတဲ့တွင်ကြောင့်အနီးပတ်ဝန်းကျင်မှာပြည်သူအများလာရောက်ဖူးမြော်လျက်ရှိသည်ဆိုပြီးတော့เนาะကျွန်တော်တို့ဖြစ်ပြောပါတယ်ပြောပြီးတော့တခါကျွန်တော်တို့တခါတခါကျတော့လဲတွင်ကောင်းစင်နေတဲ့မှာလဲပါလာတယ်လို့မူလပုံကိုယ်တွေရဲ့ပြောတဲ့ဆိုတဲ့ဇာတ်တွေကြောင့်ရေးသားထားတဲ့တွင်ကောင်းစင်တွေလည်းရှိတာဟုတ်ကဲ့ဗျာဆိုတော့ဒီမှာတော့2013ခုနှစ်မှာအားရစရာကောင်းသည့်နှစ်ဟုသမရဦးသိန်းစိန်ပြောကြဆိုပြီးတော့ဒါလည်းပါသေးတယ်ဗျဒါပေါ့နော်ဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့မနေ့ကတော့လည်းပြောပြပါတယ်ကျွန်တော်တို့ဒီပါလဲအဲစေသားပြည်သူတွေရဲ့တမ်းမရေးနေကျွန်တော်တို့လျှက်စစ်တပ်အားတွေပို့ပြီးတော့ထုတ်ရေးအတွက်ကမ္ဘာပန်းနေပြီးတော့နော်ကူညီမယ်ဆိုတာဒါပေမဲ့အဂရီလိုက်ဆောင်မှုပြဿနာများရှိလာခဲ့ပါကဖွံ့ဖြိုးရေးအစီအစဉ်များရုတ်သိမ်းမည်ဟုကမ္ဘာပန်းသတိပေးတဲ့ဆိုတော့အဲ့တော့မပေးခင်တွေကပြောထားတာ1ဘီလီယံမှာပေးထားရတယ်ဆိုတော့မပေးခင်တွေကပြောထားတာလည်းကောင်းပါတယ်ကောင်းပါတယ်အဲ့တော့ဒါတွေကဟိုခြားဆောင်မှုမရှိအောင်တော့လုပ်ကြအောင်ပေါ့ဟုတ်ကြဟုတ်ကြဟုတ်ကဲ့ပါဗျာကဲဒီမှာပါကျွန်တော်စီမာကတော့ကျွန်တော်ပြည်သူခေတ်ပေါ့နော်ဟုတ်ကဲ့ပြည်သူခေတ်ကအက်ဒီတာအာဘော်ပေါ့ဗျာဟုတ်ကဲ့ဆိုတော့ပြည်သူအင်အားကသာအဆုံးဖြတ်ဆိုပြီးတော့ခေါင်းစဉ်ကတော့တော်တော်ပြင်းပြင်းထန်ထန်ပေါ့ဗျာဟုတ်ကဲ့အာဘော်လေးပါဆိုတော့ဒေါ်ဆန်းစုကြည်ဒီဟာတွေပါပဲနောက်ရှိပွဲစည်းပုံနဲ့ဒေါ်ဆန်းစုကြည်တမနာဖြစ်နိုင်မဖြစ်နိုင်ဒီဟာတွေပေါ့ဟုတ်ကဲ့ဒေါ်ဆန်းစုကြည်နိုင်ငံကောင်းဆောင်ဖြစ်မှာကိုဘယ်သူတွေကတလောက်ကြောက်လန့်နေတာလဲဘယ်သူတွေကြောက်နေတာလဲတဲ့ဒေါ်ဆန်းစုကြည်တမနာဖြစ်လာမှာကိုမိသူတွေကတလောက်ဥပန်းနေရလဲဒေါ်ဆန်းစုကြည်တမနာဖြစ်မလားရေးကိုတဲ့နေရင်ကျေကျုပ်တွေအချင်းချင်းခါခါချဒီလိုလုတ်ခဲ့ကြတာဖြစ်ပါတယ်တဲ့တော့ရွေးကောက်ပွဲဥပဒေပါတီမပုံတကဥပဒေထပ်ထပ်ရေးဆွဲပြီး1989ခုနှစ်ကပြီးတော့စတင်ပြီးလုတ်ခဲ့တာဘယ်သူတွေလဲတဲ့ဟုတ်ကဲ့90ရွေးကောက်ပွဲမှာလည်းဒေါ်ဆန်းစုကြည်ရွေးကောက်ခွင့်မရ2020ရွေးကောက်ပွဲမှာလည်းဒေါ်ဆန်းစုကြည်ရွေးကောက်ခွင့်မရဘူးเนาะဘယ်လိုတွေဖြစ်တယ်တဲ့ဆိုတော့2020မှာတော့ပါလာတာပေါ့ဗျာเนาะအခုတော့ပြဿနာတက်နေတာဒါပဲ59စာလုံးဆိုပြီးတော့59စာလုံးကသူကရှင်းထားတယ်ဗျာဆိုတော့နိုင်ငံသမားရဲ့အရေးချင်းပေါ့ဗျာ2008ခြေကံဥပဒေတဲ့မိမိကိုယ်တိုင်တော်၎င်းမိမိမိဘတပါးပါးတော်၎င်းမိမိဇနီးသို့မဟုတ်ခင်ပွန်းတော်၎င်းတရားဝင်သားသမီးတူတော်၎င်းသူသူတို့ဟာတဲ့เนาะနိုင်ငံကြအစိုးရရဲ့ကြီးစုတစ္ဆာတို့ခံယူစောင့်ရှောက်နေသူတို့မို့နိုင်ငံသားအစိုးရရဲ့လက်အောက်ခံဖြစ်နေသူအဲ့လိုမျိုးပေါ့နော်ဒီလိုမဖြစ်ရဘူးဆိုပြီးတော့ပြောထားတာပေါ့ဟုတ်ကဲ့ဒါတော့ထောက်ပြီးတော့ပေါ့နော်ပြည်သူလူထုပြောဆိုဆွေးနွေးနေတဲ့အချက်ကပြည်သူလူထုကသာလိုလားရင်ဒေါ်အောင်ဆန်းစုကြည်သမ္မတဖြစ်ပိုင်ခွင့်ရှိရမယ်ဆိုတဲ့မူဖြစ်ပါတယ်အဲ့တော့ဒါပေမဲ့အရေးကြီးတာပေါ့နော်ဟုတ်ကဲ့ဥပဒေကိုပြင်ဆင်ရန်ပြည်သူလူထုကတယုံယုံစန္ဒာတွေထုတ်ဖို့တောင်းဆိုနေဒေါ်အောင်ဆန်းစုကြည်သမ္မတဖြည့်အတွက်မဟုတ်ပါဘူးတဲ့ဒေါ်အောင်ဆန်းစုကြည်သမရဖြည့်ဆိုတဲ့အချက်ကြောင့်အဆိုပါဥပဒေကိုပြင်ဆင်ရေးဆွဲဖို့တောင်းဆိုနေကြတာမဟုတ်ဘူးတဲ့ဒါခြေခံဥပဒေထဲမှာပေါ့ဗျာအားနည်းချက်တွေကဒီတစ်ချက်တည်းတည်းမဟုတ်ပဲဟုတ်ကဲ့နည်းနည်းစစားပါတော့အများကြီးရှိနေကြတဲ့အခါမှာဒီဟာတွေလည်းအကုန်ပြင်ရမယ်ဒီထဲမှာထောက်ပြထားတာတချို့ဆိုတိုင်းသားတွေအတွက်ဒီအခွင့်အရေးမရတာရှိတယ်ဟုတ်ကဲ့ဒါတွေလည်းပါမယ်ဆိုတော့ तू ကတော့အများကြီးပေါ့ဗျာဟုတ်ကဲ့ဆိုတော့ဘာပဲပြောဒါလည်းဒေါ်အောင်ဆန်းစုကြည်အတွက်လည်းတားစီရတော့ဖြစ်တာပါပဲတဲ့ဟုတ်ကဲ့ဆိုတော့ဒါမင်းရဲ့အာရမတောင်းဆိုနေကြတာမဟုတ်ဘူးတဲ့နော်ဒီအာနာပိုင်တို့ကဒေါ်ဆန်းစုကြည်တမရမဖြစ်ရေးကိုအတင်းအာရမတာစီပိတ်ဆို့ခဲ့တာသာဖြစ်ပါတယ်ဆိုတော့သူကဒေါ်ဆန်းစုကြည်ပြောကြားထားတဲ့စကားလေးနေပေါ့ဗျာဟုတ်ကဲ့ဒီလူတို့ကလိုချင်တာကိုဟလာတကယ်ကိုပေါ့နော်ဒီဖြစ်ချင်တယ်ဆိုရင်ပေါ့ဗျာဆိုတော့ဒီဖြစ်အောင်လုပ်နိုင်ရမယ်ဆိုတာမျိုးပေါ့နော်အရင်တော့ကလို့ဒီအာနာသနက်ပြောင်းကထွက်လာတယ်ဆိုတော့ခစ်ကလည်းမရှိတော့ပါဘူးတဲ့အသေးကြာမဲတပြားဆိုတဲ့ okay. ဖြစ်ပဲဖြစ်တယ်။ဗိုလ်ချုပ်အောင်ဆန်းကတဲ့ဒီ18နိုဝင်ဘာ1945ရွှေတဂုံဇီရီတော်အလဲပြည့်စင်ပြည်သူအစည်းအဝေးကြီးမှာပြောခဲ့တဲ့မိန့်ခွန်းလိုမျိုးပေါ့ကျွန်တော်တို့တတိရှိရင်ရွေးကောက်ပွဲလုပ်ကြရအောင်ဆိုတာမျိုးပြည်သူအားကိုယုံကြည်သည်ဟုဆိုပါကတတိရှိရင်သမ္မတရွေးကောက်ပွဲလုပ်ကြည့်ကြရအောင်လို့စ
ဆောင်းမရှင်ကတော့ဒီ area အပေါ်တော့စိုးပါတယ်ဗျအဲ့ဒီခါမှာပေါ့နော်ဒီနောက်ရှိဖွဲ့စည်းပုံဆိုလဲမိထားလိုက်ဘာမှအကုန်လုံးမိထားလိုက်လူလူအားရနေဝင်ကြလူလူအတွက်အခြေခံဥပဒေကြီးကိုယူဆွဲပေါ့နော်ဟုတ်ကဲ့ဒါဒီစိတ်ကူးနဲ့ကြည့်ပေါ့နော်ဟိုယာယီမျိုးသားအစိုးရတရက်ဖွဲ့စည်းပြီးတော့စိတ်ကူးထဲမှာအခြေခံဥပဒေတခုရေးဆွဲရေးတိုင်းပြပြည်ပြလွတ်တော်ရွေးကောက်ပွဲတခုလုပ်ကြည့်ကြရအောင်လို့ဆိုကြပါလေတဲ့ဆောင်းမနေကုန်းကျိုးလေးမှာတော့နိုင်ငံရေးအာဏာဆိုတာတိုင်းပြည်နယ်လူမျိုးအတွက်တာဝန်ထမ်းဆောင်ဖို့လုပ်ပိုင်ခွင့်တခုပဲဖြစ်တယ်နိုင်ငံရေးအာဏာဆိုတာမိမိတိုင်းပြည်နယ်ပြည်သူလူထုအတွက်ကျိုးပန်းဆောင်ရွက်နိုင်ခွင့်ဖြစ်တယ်ပြည်သူကျိုးကိုကြည့်ပြီးနိုင်ငံရေးအာဏာရယူမည်ဆိုရင်ပြည်သူလူလားချက်ပြည်သူဆန္ဒပြည်သူထောက်ခံမှုကိုဖယ်ထားလို့မဖြစ်နိုင်ပါဘူးတဲ့နိုင်ငံရေးအာဏာကပြည်သူလူထုအဆုံးအပြတ်သားဖြစ်တယ်မာသည်ဆိုပြီးတော့ဒါလေးနော်ကျွန်တော်တို့ပြည်သူခေတ်ဒီကြအာဘူကရေးထားတာပေါ့ဗျဟုတ်ကဲ့ဆိုတော့ပို့50ခုစားလုံးပြင်းမပြင်းပါညာတပိုင်းဟုတ်ကဲ့တပိုင်းပါเนาะလူလူလာရင်ဖြစ်ပါတယ်ဖြစ်ပါတယ်ပေါ့လူလူဆုံးဖြတ်ပါဟုတ်ကဲ့ကျွန်တော်စီမှာတော့ကျွန်တော်တို့စံတော်ချိန်ထဲမှာပေါ့เนาะစံတော်ချိန်မှာရေးသားထားတဲ့သတင်းပေါ့ဒါအကျက်တွင်ပေါ့เนาะဟုတ်ကဲ့ပါဒါအပြစ်ခတ်ရစဲဆိုဒီမှာလက်နဲ့ချရံမဟုတ်ဟုတ်တိုင်းရင်သားခေါင်းဆောင်လို့ဆိုတဲ့เนาะခေါင်းစည်းသတင်းလေးပေါ့ဟုတ်ကဲ့အစိုးရနဲ့အပြစ်ခတ်ရစဲလှုပ်ဆောင်နေခြင်းမှာနိုင်ငံရေးညီမှန်းချက်များကိုဆွေးနွေးညှိနှိုင်းရန်ဖြစ်ပြီးနိုင်ငံရေးအရာပြည်လည်မှုမရမချင်းလက်နဲ့ချရံအစီအစဉ်မရှိဟုတိုင်းရင်သားလက်နဲ့ကင်အဖွဲ့အစည်းခေါင်းဆောင်များထံမှသိရှိရသည်ဟုတ်ကဲ့ဒါရန်ကုန်တိုင်းပတ်ရေးထတာပါเนาะအဲ့မှာကျွန်တော်တို့ဒီမှာတစ်ခါကျွန်တော်တို့ KNU ကလည်းပြောပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့နိုင်ငံရေးမျှော်မှန်းချက်မရမချင်းလက်နက်ချဖို့အရှုံးပေးဖို့ဆိုတာအစီအစဉ်မရှိဘူးတိုင်းရင်းသားတွေနဲ့လက်တွဲပြီးဆက်လုပ်တော့မှာပါလက်နက်ကင်နေဆိုတာလိုအပ်ချက်အရာဆွဲကင်တာပါဆိုပြီးတော့ကျွန်တော် KNU ကရင်မျိုးသားအစည်းအရုံးရဲ့အထွေထွေအတွင်းမှုပရိုဆော့ကွယ်ထုံးဝင်ပြောပါเนาะဟုတ်ကဲ့တခါကျွန်တော်တို့ကချင်လူမျိုးရေးတက်မတော့ KIA ဒုတိယဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာကလည်းအခုကျွန်တော်တို့ကိုအုပ်ချုပ်နေတဲ့အစိုးရကအင်မတန်ညံများတယ်တခုခုဟာခွက်ရှိရင်ဒါကိုနင်းပြီးကျွန်တော်တို့ကိုတိုက်ဖြတ်နိုင်တယ်ကျွန်တော်တို့စူးစိမှုကိုလည်းတိုက်ဖြတ်နိုင်တယ်ဒါကြောင့်ကျွန်တော်တို့စုစုစီစီခိုင်မာစွာနဲ့လိုချင်တာကိုရဲဝံပြတ်သွားစွာတောင်းဆိုရမယ်လို့သူပြောခဲ့နော်လက်ရှိမှာတော့အချက်၁၁ချက်ပါဝင်သည့်အပြစ်ခတ်ရစဲရေးအကျိုးသဘောတူညီစာချုပ်ကိုလက်မှတ်ရေးထိုးသဘောတူညီမှုရယူနိုင်ခဲ့တဲ့အပြင်လာမယ့်ဖေဖော်ဝါရီစရုတ်ထပတ်အတွင်းမှာကရင်ပြည်နယ်ဖန်အံမြို့၌ပြည်ထောင်စုငိမ့်ချန်ရေးဖော်ဆောင်ရေးလုပ်ငန်းအဖွဲ့နဲ့တွေ့ဆုံပြီးတနိုင်ငံလုံးအပြစ်ခတ်ရစဲရေးကိုသဘောတူလက်မှတ်ရေးထိုးဖို့တွေ့ဆုံဆွေးနွေးမှုတွေလှုပ်ဆောင်သွားမယ်လို့လည်းသိရပါတယ်။ဟုတ်ကဲ့နော်။ဒါတွေကတော့ကျွန်တော်တို့ဒီအချိန်မှာတော့ပြပြသားသားကျွန်တော်တို့ရေးကြသားကြပြောကြဆိုကြရှင်းမှအခုရှင်းမှနောက်မလျှောက်ဘူးပေါ့ဗျ။ဟုတ်ကဲ့ပါခင်ဗျ။ကဲဆိုတော့ကျွန်တော်တို့ဒုတိယပိုင်းကလည်းကျွန်တော်တို့အေရအာဘော်တွေနဲ့နော်တခြားသတင်းလေးတွေဖတ်ကြားပြီးတဲ့အခါမှာအချိန်ကလည်းရောက်လာပြန်ပြီ။ကာတွန်းအချိန်ပေါ့ဗျာကာတွန်းအချိန်ရောက်လာတဲ့ခါကျတော့ကျွန်တော်တို့ဒုတိယပိုင်းရဲ့ကာတွန်းကတော့ပြည်သူခေတ်ထဲကကျွန်တော်တို့ဟိုကာတွန်းဆရာမမောင်ရဲ့ကာတွန်းပေါ့ဗျာကာတွန်းတွေကလည်းဆောင်းပါးတွေနဲ့အပြောင်းပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့ပါနော်အဲ့ဒီမှာကျွန်တော်တို့ဒီမှာပေါ့ဗျာပုံထဲမှာတော့သူကကျွန်တော်ပြည်သူဟိုဟာပေါ့ဟိုဟာလွတ်တော်အမတ်ပေါ့ဗျာလွတ်တော်အမတ်ပေါ့လွတ်တော်အမတ်ကနေပြီးတော့ဒီကတော့အင်ကြီးအမဲလေးဝတ်ထားတယ်တိုက်ပုံအမဲလေးဝတ်ထားတယ်အဲ့တော့သူကကျွန်တော်တို့ဒီချက်မောင်းချက်တွေခေါင်းပေါင်းကโอ้ซ้อมไล่ตาตัวเมษิอยู่พ้องนี่พ้องนี่อะแล้วตัวมาตุไม้หมาไม้หมาเยเนี่ยหลบออกเนี่ยหลွတ်ต่อเด้ยောက်มาชื่อกูไม่เมียတော့อูสรอกอะห่าမျိုးเล็กๆบ่เปียสรอกดีกรณีจนเนี่ยกูมองดูตินเสร็จไปเดะตะรินษาจาเนริเด้ก็นี่ทุ่งนุผัดจ้าไปเดะอสีสินดุริยาใบก็ดีมาปี้ส่งมาบิจิชูอาเปจ้าเดะด้วยอธุเวเจซุตินชื่อบาเดะครับเนี่ย